သစ်တော်မူကိုဆက်ဝိုင်းများလို့အမည်ရတဲ့ New Horizon ကိုထူကိုထအကြောင်းကိုဒီမော့ဆိုအနောက်ဖက်ချမ်းတနေရာမှာဖွင့်လှစ်ထားပြီးဒေသခံလူငယ်တွေကိုပညာသင်ကြားပေးနေပါတယ်အဲ့ဒီကြောင့်မှဆိုရင်အသက်15နှစ်ကနေ19နှစ်ကြားကိုအတန်းငယ်အသက်19နှစ်အထက်ဆယ်တန်းအောင်မြင်ပြီးသူနဲ့တက္ကသိုလ်တက်ရောက်နေသူတွေကိုအတန်းကြီးလို့ပိုင်းခြားထားပြီးသင်ကြားပေးနေပါတယ်။အင်္ဂလိပ်စာ၊လူမှုရင်းဘာသာရ၊ဘာသာတရားအကြောင်း၊ကွန်ပျူတာနဲ့မိခေဘာသာစကားဖြစ်တဲ့ကယာ၊ကယန်၊ကယောစတဲ့စာပေတွေကိုသင်ကြားပေးနေတာပဲဖြစ်ပါတယ်။မိခေဘာသာစကားကိုကျောင်းသားကျောင်းသူကိုယ်တိုင်စိုင်းနှစ်သက်ရရွေးချယ်တင်ကြားခွင့်ရှိပြီးလက်ရှိမှာကရာကယောစာတင်ကြားပေးဖို့ဆရာမလိုအပ်နေတယ်လို့ကျောင်းတည်ထောင်သူဆရာမဒီဒီကပြောပါတယ်အခက်ခဲကတော့ဒီမှာကကျမတို့ကျောင်းသားကကရာရှိတယ်ကယောရှိတယ်ကယန်ရှိတယ်ပေါ့နော်အဲ့တော့ကျမတို့လောလောဆယ်အထိကကရာနဲ့ကယောကိုကျမတို့မတင်ပေးရသေးဘူးပေါ့နော်ကျမတို့ဆရာမကိုရှာနေတော့မယ်ဆိုတော့တချို့တော့ဒါပေမဲ့တခုတော့ရှိတယ်ရှင့်အဲ့လိုကယန်းဒီကိုတိုင်ကကယန်းစကားပြောပြီမဲ့စာပေမှာစာလုံးပေါင်းခိုင်းတဲ့အချိန်ကျတော့ကယန်းနေရပို့ပြီးတော့အမှတ်နေတယ်ပေါ့နော်အဲဒီကယားနဲ့ကယောကအမှတ်ပုံများတာတွေတော့ကျွန်တော်တို့သိမြင်ရတယ် New Horizon ចောင်းကိုဖွေးရတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးဆရာမတတိကအခုလိုဆက်ပြောပါဗျ။ဘလို့ရည်ရွယ်ချက်နဲ့လဲဆိုတော့ကျမလည်းဒီဟိုအချိန်ကာလတစ်ခုမှာပေါ့နော်။အဲလူငယ်တွေအများကြီးလေလွင့်နေတာတွေ့ရတယ်ပေါ့။လမ်းပေါ်မှာရောဒီမိသားစုမှာရောပေါ့နော်။အမျိုးမျိုးအခက်အခဲတွေအများကြီးရှိကြတဲ့ခါကျတော့ကျမဒီဒီလူငယ်တွေအတွက်ပေါ့နော်။သူတို့အတွက်အခွင့်အရေးတစ်ခုကဘာဖြစ်မလဲဆိုတာစဉ်းစားမိတဲ့ခါကျတော့ကျမတို့ပညာရေးကိုတော့သွေးမိတယ်ပေါ့နော်။အဲ့တော့အခုချိန်မှာဘလောက်ပဲအခြေအနေမကောင်းတည်ဖြစ်စေကျမတို့ပညာရေးကိုတော့ရပ်တန့်သွားလို့မရဘူးဆိုတာကိုကျမအမြဲတမ်းဟိုခံယူထားတယ်ပေါ့နော်။အဲ့ဒီအတွက်ကြောင့်မလို့ကျမဒီဒီကလေးတွေခေါ်ပြီးတော့မှကျွန်မဒီကျောင်းဆက်ပြီးတော့ဖွင့်ဖြစ်တာဖြစ်ပါလိမ့်ရှင်အဲ့ဒီကျောင်းကိုတော့အခကျေးငွေပေးစရာမလိုပဲတက်ရောက်နိုင်ပြီးကိုထူကိုထရက်တည်ထားတဲ့အတွက်ပညာသေးကြတဲ့ကျောင်းသားကျောင်းသူတွေကိုကျောင်းနေကျောင်းစားပုံစံမျိုးဆောင်ရွက်ထားတာကြောင့်အခြေခံလိုအပ်ချက်ကအစအဖက်ဖက်လိုအပ်ချက်ရှိတယ်လို့ဆိုပါတယ်ရခဲ့ခဲ့ကကျမတို့ဒီကျောင်းမှာထောက်ဖို့တည်တန့်ဆိုရလို့မရှိဘူးပေါ့နော်အဲ့တော့ကိုကိုတိုင်ကပဲကျောင်းအုပ်လုပ်ရတယ်လို့မျိုးထောက်ဖို့ကလည်းကိုကိုတိုင်ဖြစ်နေတယ်ပြီးတော့တခြားသောအစတင်တဲ့ဘာသာရတစ်ခုကိုလည်းကိုကဝင်တင်ရတဲ့ခါကျတော့လုပ်ငန်းတွေကအရင်များတယ်ပေါ့နော်ကိုတည်းအရင်များတော့ကျမတွေ့ရတော့ကျမတွေ့ရောကျောင်းနေနဲ့လည်းခက်ခဲသွားတာပေါ့နော်ဥပမာကျမခက်ခဲကိုပြောလိုက်ရင်တော့ကျောင်းစကြောင်းတော့ခက်ခဲသွားတာပါပဲအကယ်၍ကျမကရင်ဖို့မပေးနိုင်ဘူးဆိုကျောင်းကလည်းခက်ခဲသွားတာပေါ့နော်အဲ့လိုပုံစံမျိုးတော့ရှိလေရှင့်ဟုတ်ကျောင်းပြီးသွားတဲ့အခါမှာကျောင်းသူကျောင်းသားတွေအတွက်အလောက်ကင်ခွေလန်းတွေအတူတကွာဖန်တီးတာဝါသနာတွေကိုစုပေါင်းပြီးပရာဟိတလုပ်ငန်းတွေဆောင်ရွက်တာမိမိပညာရေးအတွက်အခွေလန်းကိုကိုပိုင်ရှာဖွေတာထူးချွန်တဲ့ကျောင်းသားကျောင်းသူတွေကို New Horizon မှာဆရာဆရာမအဖြစ်ပြန်လည်ခတ်အပ်ပေးတာတွေပြုလုပ်ပေးနေတာရှိပါတယ် New Horizon ကိုထူကိုထကျောင်းမှာ3လတင်တန်းအနေနဲ့5ကြိမ်6လတင်တန်းအနေနဲ့အပတ်စဉ်တိပီဆုံးသွားပြီးလက်ရှိမှာအတန်းတိအတွက်ကျောင်းသားတိတွေခေါ်ယူနေတယ်လို့သိရပါတယ်။ဆရာဆရာမ12ဦးကနေကျောင်းသားကျောင်းသူပေါင်း300ကျော်တေချာပြီးစီးသွားပြီဖြစ်ပါတယ်။